ချန်ဂရင်နီနယ်စပ်ကဖဲခုံမြို့နယ်မိုးပြဲရေကာတာကိုမိုးပြဲအခြေဆိုင်၄နှစ်နှစ်ချင်းမြန်တရင်ကဇူလိုင်23ရက်နေ့မှာရုတ်တရက်ဖွင့်ချလိုက်တာကြောင့်ဒေသခံတွေရဲ့စပါးစိုက်ပျိုးဧကပေါင်းထောင်နဲ့ရှိပြီးပျက်စီးဆုံးရှုံးသွားတယ်လို့သိရပါတယ်။တစ်နှစ်ပတ်လုံးပိတ်ထားတဲ့မိုးပြဲရေကာတာကိုဖွင့်ချလိုက်တာကြောင့်ဘလူးချောင်းတစ်ချောင်းတမိုင်ဝင်းကျင်အတွင်းစိုက်ပျိုးထားတဲ့စပါးဧကပေါင်း 9,000 ကျော်ရှိတဲ့အထက်ကဧက 4,000 ကျော်ထိခိုက်ပျက်စီးသွားပြီလို့ဒီကအုပ်ချုပ်ရေးမှုတွေနဲ့ဒေသခံအပေါင်းတွေကပြောပါတယ်။ဆောဆက်အစကတည်းကဒီဒီကမလောင်ထားနဲ့နည်းနည်းပပလူမယ်ဆိုရင်ကျွန်တော်ဒရော့တီချင်းနေဆူသွားမှာမဟုတ်ဘူး။အဖြစ်လဲဆိုပြီးခဲ့တဲ့တနွေတောက်လျှောက်မကလို့မူဦးပိုင်းမှာလည်းလုံးလုံးအသေးကိုပိတ်ထားတော့အခုမှလာပြီးလူချတော့ဒီလက်ရေရတယ်လို့ပြေကုန်တော့ပေါ့။ဒီပြီးခဲ့တဲ့၄-၅ရက်တုန်းကဆိုဒီနေရာဒါကူရေကြီးနေတဲ့နေရာပေါ့။ဒါနဲ့လူနဲ့သွားဖြတ်သွားပြတ်လာလောက်လို့ရတယ်။ဆိုင်ကယ်စီးလို့လည်းရတယ်ဆဲလည်းသွားဖြတ်သွားပြတ်လာလောက်လို့ရတယ်။အဲကြောင့်မလို့ဒီလူကြောင့်ဘလောက်ထိပိတ်ထားလဲလောင်ထားလဲဆိုတာအကြေတဲ့ကလည်းကျွန်တော်သိတယ်။အခုဆိုမြင်တဲ့အတိုင်းပဲကျွန်တော်ခန့်မှန်းလာတော့ဒီနေရာအနည်းဆုံး12ပေနဲ့15ပေဝန်းကျင်မှာရှိလိမ့်မယ်။ဒီအခုလက်ရှိမြုပ်နေတဲ့စပါးတွေအကုန်လုံးရေစုပ်တဲ့လေးနဲ့ပဲစုပ်သိမ့်ပြီးမှသုံးနေရတာလုံနေရတာဘလူးချောင်းရေအားလေးရဲ့စိတ်ဆက်ရုံအတွက်အဓိကရေလောင်ကန်ဖြစ်တဲ့မိုးပြဲရေကာတာကို2021ခုနှစ်အာနာသိမ့်ပြီးကတည်းကစစ်တပ်ကပဲတိုက်ရိုက်ထိန်းချုပ်ထားခဲ့တာပါ။ຫນွေစပားရေသိမ့်ချိန်နဲ့မိုးစပားစိုက်ပျိုးပြီးတဲ့အခုလိုအချိန်မှာရေကာတာတွေကရေတွေကိုအချိန်ကိုက်ဖွင့်ချလိုက်တာကြောင့်၃ရက်အတွင်း10ပေအထိတစ်ချိန်ထိုးမြင့်တက်ခဲ့ပါတယ်။နောက်ဆက်တွဲအနေနဲ့မိုးပြဲဟွာရီစုပလိုင်းဝါရီကော့ခူပီကင်းကော့ခူဖျားဖြူဖျားနီဒေါ်ပေါ်ကလေးကရညီခုနဲ့ဖောင်းတော်ကျေးရွာကစပားဧက4000ကျော်ခမန်းကာလတံပိုးအနေနဲ့ကျက်သိန်းပေါင်း2000ကျော်ဆုံးရှုံးသွားခဲ့တာပါ။တို့ဒီကွင်းထဲမှာပေါ့နော်ဒီရေစတဲ့တာဒီ24ရက်ပေါ့နော်24ရက်မှာကျွန်တော်ရေကတော်တော်လေးကိုတက်လာတယ်တက်လာတဲ့အခါကျွန်တော်တို့လယ်သမားတွေကျွန်တော်ဒီစိုက်ပြီးပြိုးပြီးအခြေခံလိုက်လည်းဖြစ်တဲ့အခါကျွန်တော်ဟိုတော်တော်လေးဆုံးရှုံးမှုရှိတာပေါ့တို့ချုပ်တလေဆိုရင်လည်းဒီရိတ်ခဏနီးပေါ့နော်ရိတ်နီးဆဲဆဲရိတ်ရမယ်ဆဲဆဲအချိန်မှာဆိုရင်တော်လေးကိုမြုပ်သွားတဲ့အခါကျွန်တော်ဆုံးရှုံးမှုရှိတယ်။ဒါပေမဲ့ကျွန်တော်တို့ဒီလက်သမားဆိုတယောက်ဆိုရင်ရင်းနှီးမြုပ်ထားတာကျွန်တော်ရေထဲပြစ်ချက်ဘလို့ပဲပေါ့နော်။ရှုံးလုံးဝပြန်မရတဲ့အချိန်ဖြစ်တယ်ဒီရေမြုပ်တဲ့အချိန်မှာပေါ့။ဘာဖြစ်လဲဆိုရင်စိုက်ပြီးတာနဲ့ဒီဟိုဟာပေါ့မျောစာမထည့်သေးတာနဲ့ဟိုဆိုရင်စိုက်ပြီးခါစားဆိုရင်ဒေကဆိုအနည်းဆုံး3သိန်းလောက်ကျတယ်ဒီဆေးဖိုးနဲ့ဒီစိုက်ခါနေဆိုရင်အဲ့လောက်လောက်ဟိုရှိဖို့နဲ့ပေါ့နော်အဲ့လောက်လောက်ဆိုရင်အဲ့လောက်လောက်လောက်ကျသွားတယ်နောက်ပိုင်းကျွန်တော်တို့ဒီဖိပွေးခဏနေတဲ့အချိန်ဆိုရင်မျောစာဖို့နဲ့ပါလဲဆိုရင်ဒီကမှာဆိုရင်အနည်းဆုံးတော့5သိန်းတော့ကုန်တယ်အဲ့လောက်လောက်ကုန်တယ်အဲ့လောက်ကုန်မှပဲကျွန်တော်တို့စပါးဖြည့်မြောက်တော့ပေါ့နော်ဘာဖြစ်လဲဆိုရင်ကျွန်တော်တို့ဒီစိုက်ထားတဲ့ area လဲရေမြုပ် area လဲမလဲတော်တော်လေးပါသွားတယ်ကြီးရွာတွေလဲတော်တော်လေးပါသွားတာပေါ့နော်ကြီးရွာဆိုရင်ဖျားနေရွာရဲ့ကြားညီးခုရဲ့နောက်ပြီးတော့ဒီအောက်ပိုင်းဆိုရင်တော့ပေါ့လေရွာကြီးရွာငယ်ရဲ့ဒေါ်စော်လီရဲ့ဖွန်တော်ရဲ့ဖျားဖြူရွာရဲ့အဲ့လောက်ထိပေါ့နော်အဲ့လောက်ထိအဲ့ဒီ၄၅၆ရွာတော့မပါဘူးဆိုတော့အနည်းဆုံးရေမြုပ်ဧရိယာထဲမှာဆိုရင်9အင်က900နဲ့အထက်မှာရှိတယ်စပါတေဧကကိုစိုက်ပျိုးငွေကုန်ကြစီ9သိန်းနဲ့9သိန်းကြားမှာရှိတယ်လို့သိရပါတယ်အခုဖြစ်စဉ်ကြောင့်ငါးမွေးကန်ဧက၈ရွာဝန်းကျင်လည်းပျက်စီးသွားပါတယ်ငါးကန်တေဧကကိုအနည်းဆုံး12သိန်းရင်းနှီးထားတာတွေဆုံးရှုံးသွားကြတာပါအာနာသိမ့်ထားတဲ့၃နှစ်အတွင်းဒီတစ်နှစ်မှာပဲစပားဆိုင်ပြိုးမှုကို90ရာခိုင်နှုန်းကျော်လုံနိုင်တာဖြစ်ပြီးအခုလိုဖြည့်ဆည်းခံရတော့လာမယ့်နှစ်စစ်ဘေးရှောင်စားနပ်ရိက္ခာအတွက်စိုးရိမ်ရတယ်လို့ဒေသခံတွေကဆိုပါတယ်။ကရနီတော်လိုင်းရဲ့ပူပေါင်းတပ်ဖွဲ့တွေဟာတလင်းလုံးစစ်စင်ရေးနဲ့အတူမိုးပြဲကိုထိန်းချုပ်ထားနိုင်ခဲ့ပေမဲ့မိုးပြဲရေကာတာအနည်းကစစ်ကောင်စီရဲ့အမှတ်၄နှစ်ချင်းမြန်တက်ရင်ကိုတော့တင်ပိုက်နိုင်ခြင်းမရှိသေးပါဘူး။ဒါကြောင့်မိုးပြဲရေကာတာဟာစစ်ကောင်စီချင်းမြန်တက်ရင်ရဲ့ထိန်းချုပ်မှုအောက်မှာပဲရှိနေတာဖြစ်ပါတယ်။